media လုပ်ငန်းလုပ် နေတဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်ဖုန်းထဲမှာပါဝင်တဲ့ machine ဖြစ် application ကိုပြောပါဆိုရင်တော့ record application ဖြစ်ပါတယ် record application ဟာဆိုရင်တော့အတန်းကြီးလင်းပြတ်သားရဲ့အတွက်ကြောင့်သတိရတဲ့အခါမှာအရန်ကိုအထောက်အပံ့ဖြစ်ပါတယ်။ဒါကြောင့်ကျမတို့လူမီဒီယာသမားတွေအတွက်ကတော့ VIVO V9 ဖုန်းက 300 ရာခန့်လို့ဆိုပါတယ်။ဒါပြင်နောက်ထပ်တစ်ခုကိုပြောပါဆိုရင်တော့ VIVO V9 VIVO smartphone.